မဲမင်္ဂလာဗျကျွန်တော်ကတော့လူငယ်ရဲ့ better version ဖြစ်ဖို့အတွက်နေ့စဉ်မျှဝေပေးနေမှာပဲဖြစ်ပါကျွန်တော်ဒီနေ့လူငယ်တွေကိုပြောပြခြင်းနဲ့အကြောင်းအလေးတစ်ခုရှိအဲ့ဒါဘာလဲဆိုကျွန်တော်တို့ရေပညာရဲ့အသေးသေးတွေကိုသင်တိုင်းကျွန်တော်တို့ဒီမှာအမြဲဖြစ်လိရှိရဲ့အမှားတစ်ခုဆိုတာအမှားတစ်ခုပေါ့နော်ဟို mindset ဆိုရင်ပြောပို့ပြီးမှတ်လိုက်မယ်အဲ့ဒါဘာ mindset ဆိုတာကျွန်တော်ပြောပြမယ်ဟာအင်္ဂလိပ်စာလေ့လာနေရင်အင်္ဂလိပ်စာလေ့လာနေတော့ဘာဖြစ်လဲဆိုတော့ကိုယ့်ထက်လုံးဝအတန်းနဲ့မှဖြစ်ဖြစ်တော့စီစီရကြရဲ့ဘေးရရှိ။အာသူတို့ပြောလိုက်ဟာမှုန်နေရပဲ။ကိုကြည့်လိုက်တော့အာဘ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 ာနေမတက်ဘူး။စိတ်ထက်တိကျ။ဥမာကပိုက်သွင်းတင်။ programming တင်။ programming တင်နေတဲ့ချိန်မှာတော့ကျစ်စီအာကြီးဟာဆမီဒါလေးကိုမသိဘူးလားငါလုပြမယ်ဆိုရင်ဖိုးဖိုးဖိုးဆိုရိုက်သွား။ program code ရိုက်သွား။ဟိုကပစာဟောင်းသားနဲ့လိုက်ကြည့်။ဘာရိုက်သွားလဲမသိဘူး။အသူတို့ကြည့်ပြ။ဟာသိနေလိုက်တော့။ဟိုကဂျပန်သားတင်တယ်ဖြစ်ထားလိုက်ပေါ့ဂျပန်ဆရာပြောအာပြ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 ဆိုသက်ကရဖို့ဝါအာကွန်ပျူတာအွန်လိုင်းနဲ့အနီမီကြည့်ရင်တော့ညီမဘာသာပြန်နေကြည့်နေရသူတို့ပြောရဲ့အချိန်မှာကိုကစောကနားမကြလို့ပဲအဖာဖာဖာဘာနဲ့ဘယ်တော့မတက်တော့အဲ့လိုမျိုးကစသဖြင့်ကျွန်တော်တို့ဖြစ်လိမ့်ရှိအဲ့ဒါဘာကြောင့်လဲဆိုတော့သွားပြီးတော့အသိစိတ်ကသူတို့နဲ့သွားပြီးနှိုင်းရှင်ပြအဲ့ဒါလုံးဝဟိုအရန်မှားတဲ့ mindset ကြီးပါတိလားကျွန်တော်တို့ပညာရေးတခုသင်တဲ့ချိန်ကျအဲ့ဒီချိန်မှာဘာလဲဆိုတော့ကို့မှာတော့ကြောက်တုံးကြီးတရားကြီးတခုလို့ခံပြီးတော့ကျွန်တော်တို့ကအဲ့တရားကြီးကိုကြော်ဖို့မနှဲပြန်တက်ရပြောတာလို့ရကျွန်တော်အဲ့ mindset ကလည်းဖြောက်ဖို့မလိုကျွန်တော်ကိုယ်တိုင်လည်းတစ်ခါကျအဲ့ mindset ဝင်လာပါပဲ။ဟောပညာရေးသင်တဲ့ချိန်ကသူ့ကိုမေးလိုက်တဲ့ချိန်ကသူကရနေတဲ့ချိန်ကျဟာတော်လိုက်တော့ကွာငါဘာလို့ဒီလောက်နေလောက်အဲ့လောက်မတော်ရလဲ။အဲ့တက်တေကျကို့မှာရှိရဲ့အတာချက်တွေကိုမေ့ပြီးတော့ဟာငါဘဝကြီးဘာမှပြမဟုတ်တော့ကွာတော်ပါယူကွာအဲ့လိုမျိုးနဲ့တစ်သက်လုံးလေဆုံးမျောသွားသူတွေအများကြီးရှိရပါတော့ရက်တန်လိုက်တယ်ပညာရည်တွေတို့လိုတန်လန်းနေရက်လိုက်တယ်ပညာရည်တွေလည်းလူငယ်ချောင်းအများကြီးရှိနေလိမ့်မယ်ကျွန်တော်လည်းအများကြီးပဲရှိသေးတယ်အခုချိန်ကြီးကျွန်တော်ဂျာဗာတင်နေဒီ mindset ကြောင့်ပဲကျွန်တော်ဆက်ပြီးမတင်ပြတော့ဒီ mindset ကြောင့်ဆိုတာကျွန်တော်အချိန်မရှိရလဲပေါ့ကျွန်တော်မသွားချင်တာလည်းပါရပါတော့အဲ့လိုမျိုးကျွန်တော်မှလည်းရှိကျွန်တော်ဟိုဗာလဲတင်ဒီလက်စနဲ့အလိုရက်ထားပညာရည်လေးပေါ့နော်ဗီဒီယို editing ဒီလိုမျိုးလေးပေါ့အဲကြောင့်ကျွန်တော်ပြောချင်တာကဘယ်တော့မှမနိုင်ရှင်ပါနဲ့နိုင်ရှင်တဲ့အချိန်ကဘလို့အချိန်မျိုးနိုင်ရှင်နေနိုင်ရှင်လို့ရလဲဆိုကိုယ့်ရဲ့ပြိုင်ဘက်ကိုအမြဲတမ်းမျက်ခြေပြက်ကြည့်ဖို့လို့ဘဝမှာကျွန်တော်သူများနဲ့ဘလောက်ပဲမနိုင်ရှင်နေပြပြောကွာဒီကျွန်တော်တွေကဟိုပြိုင်ပွဲဒီပြေးပြေးလမ်းတစ်ခုလို့မြင်ကြည့်လိုက်ပြေးလမ်းတစ်ခုလို့မြင်ကြည့်လိုက်တဲ့အချိန်ကျရင်ကိုယ်ကကားတစ်စီးရဲ့နဲ့ပဲကိုယ်ကားတစ်စီးပဲကိုယ်ပြေးလမ်းအောင်မရှိဘူးကိုယ်ကဒီပြိုင်ပွဲပန်းတာကိုယ်တစီပဲမောင်းမယ်ဆိုတော့ပြင်းဖို့ကောင်းဟုတ်တယ်ကိုယ်ပြိုင်ပဲဘေးတော့မှာကားလေးရှိမှအဆင်ပြေမှာပေါ့အရှင်ဘာလဲဆိုတော့ဟောဒီကောင်းနေဘာတွေလုံးနေကောင်းနေဘယ်ခြေလမ်းနေလမ်းရလဲကောင်းနေဘလူးတာယာမျိုးသို့မျိုးစားတွေတုံးတာဒီလိုဒီကောင်းနေဘလူးမျိုးထရိန်းတာလေဘလူးလေးကျင်တာလေအဲ့လိုမျိုးကိုယ်ပြိုင်ပဲကိုကြည့်လိုက်တဲ့ဘာလို့လို့ရလဲဆိုတော့ကိုကသူတို့ထက်တောင်းတနည်းမှုတနည်းကျွန်တော်စပြီးတော့ try ကြည့်လို့ရမဟုတ်ဘူးဆိုရင်ကိုတယောက်တည်းဆိုပြင်းဖို့လဲကောင်းသလို motivation လည်းတော့မရှိဟာဒီကောင်းနဲ့ဒီကောင်းနဲ့ဘူးမပြိုင်မရှိဘူးဘွားကြီးအလုံးကအပြောင်းလဲဖြစ်မှာပေါ့ပြိုင်ဘက်ကတော့ထားတဲ့ဒါပေမဲ့မယုံမှန်ဘူးအရင်ရေးကြည့်ပြိုင်ဘက်ကဘယ်တော့မယုံမှန်ဘူးအရင်ရေးကြည့်ကျွန်တော်တွေကအတိအကကိုချင်းစာတရားနဲ့အလုပ်သွားကွာကောင်းနေဘယ်အချင်းကိုယ်ကွန်ပီတီတောင်အမြဲစီးပွားရေးမှာဆိုရင်ပြိုင်ဘက်ဆိုအမြဲရှိတယ်ကိုကာကိုလာဆိုရင်ဖက်စတီရက်ဘူးအဲ့လိုမျိုးအများပြိုင်ဘက်တွေရှိရမှာဘာလဲဆိုတော့သူတို့ကအမြဲတည်းကိုယ့်ရဲ့ကွန်ပီတီတာ analysis ဆိုတာမျိုးရှိ business management ကွန်ပီတာ analysis ဆိုတာကိုယ့်ရဲ့ပြိုင်ဘက်ကိုအမြဲတည်းသုံးသပ်တယ်ဒီလိုဘယ်လိုသူတို့ blue product တွေထုတ်နေပြီသူရဲ့အနာဂတ် plan ပါရယ်လေအဲ့လိုမျိုးလိုက်ကြည့်ရမှာဘာဖြစ်လဲဆိုတော့ကိုကသူ့ထက်တောင်ဘလို့လုံးအောင်လဲဆိုရင်နီးလည်းနေ idea လုပ်ပြကိုကအရှိစက်ရမဟုတ်ဘူးကိုကပြိုင်မဲမရှိဘူးဆိုကိုကဘယ်တော့မှတုံးအောင်မဖြစ်မှာပေါ့အဲ့လိုပဲကျွန်တော်ခုနပြန်ပြောရမယ်ဆိုရင်ဒီတုံးအားလေးလိုရပါတော့ဒီကျွန်တော်ခုနပြန်ပြောရမယ်ဆိုရင်ဒီဘက်ပြန်ပြောရမယ်ဒါကျွန်တော်တုံးလို့ပြပြလိုက်တာပေါ့နော်ဘယ်လိုပြန်ပြောရမယ်ဆိုရင်ကျွန်တော်အဲ့လိုနှိုင်းရှင်လိုက်တဲ့အချိန်ကျရင်ဘာဖြစ်လာလဲဆိုတော့ကိုကလုံးချင်သေးမရှိတော့ motivation ကလုံးဝ 0% ဖြစ်သွားကိုကလုံးဝစသချင်းတော့စသသင်ရင်တော့လုံးဝငါအင်္ဂလိပ်စာဆိုလည်းလုံးဝ speaking လုံးဝ 100% အရင်ကျွမ်းကြရမယ်။ဒါပေမဲ့ကြာလောက်သူတို့နဲ့နှိုင်းရှင်လိုက်တော့ရက်တောင်ပါကိုယ့်ရဲ့ skill ကိုယ့်ရဲ့ skill development ကိုလုံးရက်တန်ပြီးမလုပ်ဖြစ်တော့။ဒါကြောင့်ကျွန်တော်ပြောချင်တာကဘယ်တော့မှသူများမနှိုင်းရှင်ပါနဲ့။နှိုင်းရှင်တဲ့ချိန်ကျရင်ကိုယ့်ရဲ့ competitor ကိုသူတို့ထက်တောင်ဘယ်လိုလုပ်အောင်လဲဆိုတဲ့အကြောင်းအရာနဲ့နှိုင်းရှင်။ပြီးတော့ကျွန်တော်တို့နှိုင်းရှင်လေးရှိဟာမရှိသေးတဲ့ဆိုဟိုခုနကကျွန်တော်ကွန်ပျူတာဆိုပြိုင်ဘက်ကကျွန်တော်သူ့မသားကိုမသားဘူးအဲအဲ့ပုံစံမျိုးလူနေကျွန်တော်ပြိုင်လို့ရမဟုတ်ဘူးကိုကအခုမှ Java စတင်
Java မှာ low ကပြန်ပြီးသူများတွေကို share လုပ်ပေးနေသူတယောက်နဲ့တွားပြီးနှိုင်းရှင်နဲ့တွားပြီးပြရင်တော့ကိုပဲစိတ်တက်ကြပြီးသိသွားလိမ့်မယ်မဟုတ်ဘူးခင်ဗျာသူလည်းစတဲ့ဒီမှာကိုသူလည်းမနည်းစတဲ့အဲ့လိုလူတယောက်ပြရင်တော့မှာကျွန်တော်လည်းပိုးပြတွန်းရတယ်ဟုတ်ပြီနော်ကျွန်တော်ဆိုလည်းအဲ့လိုမျိုးလိုက်ပြီးတော့ကျွန်တော်ကြည့်နေလူရှိဘယ်ဘယ်ရောင်းအောင်ပြအဲ့လိုလိုက်ကြည့်ညချင်းပြလိုက်မဟုတ်ဘူးသူကျွန်တော်တို့တွေကဘယ်တော့မှထင်တော့မရှုရှင်းဘူးကျွန်တော်လက်တွေ့ပွားရဘလောက်ပဲသူများနဲ့မနှိုင်းရှင်နဲ့ပြပြတချို့ချိန်နေနှိုင်းရှင်တော့မှပဲအဆင်ပြေရမျိုးနှိုင်းရှင်တော့မဟုတ်သူတို့ကိုတောင်းဘလို့လုံးအောင်လဲဆိုရင်နီးလန်းနေအမြဲရှာရှုံးမှာဘူးပြောမဟုတ်ဘူးနီးလန်းနေအမြဲရှာတယ်အဲ့တော့မှဘာဖြစ်လဲဆိုတော့လူတိုင်းကိုယ့်ချီကိုယ့်ဘဝနဲ့ကိုယ်ပဲကွာဖြစ်လာအဲ့ဒါမျိုးကျွန်တော်ပြောချင်တာကျွန်တော်ပြောချင်တာဒီဘယ်တော့မှကိုယ့်ထက်အဝေးကိုယ့်ဥမှာကွာကိုယ်ကတောင်းစားတတ်တယ်တောင်းစားတတ်တယ်ကိုယ်တောင်းထိတ်မှာသူအေဗရက်တောင်းထိတ်မှာသူအလန်းတိုင်းတော့စိုက်အဲ့ချိန်တော့ကိုယ်သူ့ကိုကြည့်ပြီးသိတဲ့ကြတယ်ငါပြန်စင်းတော့မယ်ကွာဆိုပြီးကိုကခြေလန်းနှစ်လန်းလောက်ဝက်တဲ့အသေးပြန်စင်းသွားအဲ့နှစ်လန်းလူမျိုးလူအများကြီးပဲဒါကြောင့်ကျွန်တော်တောင်ထိတ်ကယူဆောင်တဲ့သူတွေမနိုင်ရှင်ပါနဲ့ခုဘီးနာကိုမှအခုမှစတောင်စတတ်မဲ့သူတွေနဲ့ဒါကြီးကောင်းနေပဲခြေလန်းတန်းနေလူတို့လေသူတို့လေဒီလန်းသွားမှာပဲအဲကြောင့်ကျွန်တော်ပြောချင်တာလူငယ်တွေတောင်ထိတ်ရောက်နေပြီးသားသူတွေဘယ်တော့မှမနိုင်ရှင်ပါနဲ့ဟုတ်ပြီနော်ကိုကတောင်ဘီးနာသူတွေနဲ့ပဲအမြဲတမ်းလိုက်ပြိုင်သူတို့အမြဲတမ်းတောင်းဘလူးလောက်နဲ့စဉ်းစားမှာကျွန်တော်တို့ရကဘောအခြေရောက်တွန်းအမရှိလေကျွန်တော်ခုနပြောသေးလို့ပဲနေရပါနော်ဟာကွာတယောက်တည်းဆိုအေးစစ်တက်ဝါဘူဖီနာအဖီနာအများကြီးပဲတောင်းတက်တက်ကောင်းနေတော့တက်ကောင်းနေလိုက်ကြည့်ရင်ဝုန်းဝုန်းသေးတက်ဝါဟာဒီကောင်းကိုပုံနာရောက်နေဟာဒီကောင်းကငါလန်းတော့လှမ်းပြီးသွားပြီဟာငါ၃လမ်းပဲလှမ်းရသေးရငါတောင်းထိတ်၆လမ်းလှမ်းမယ်အဲအဲ့လို၆လမ်းတက်ဝါဟာဒီကောင်းက9လမ်းလှမ်းနေကောနောက်နေရ10လမ်းလှမ်းမယ်အဲအဲ့လိုမျိုးတက်တော့မဟုတ်ဘူးကွာတွန်းအားလည်းမရှိဘူးကျွန်တော်အစင်ရောအဲကျွန်တော်ပြောချင်တာတောင်းထိတ်ရောက်နေပြီးသားသူနဲ့ဘယ်တော့မှမနိုင်ရှင်ပါဒီပြန်နေမသိဘူးဟုတ်ပြီကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာရှင်းလိုက်ပါမယ်ကြွရင်အကုန်လုံးမနေရထက်တာပါမယ်သုံးနေကြည့်ပြီးတူတူတယောက်ချင်းသေးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ